So you adjusting light there. Look at the dot and tap your finger together. Okay. Oh. You let me. Oh, did you really? And fine, you got. အားလုံးပဲမင်္ဂလာပါ HakVlogs နဲ့ပြန်လည်ကြိုဆိုလိုက်ပါတယ် Apple Vision Pro သိရမလားဒါကြီးလေအဲ့ဒါကိုတွက်ကြည့်မှဖြစ်ပါတယ်ဒါတော့တထေးပါကိုချတဲ့ဘရာဇီးနဲ့တူပြက်ကောက်တက်ကြည့်လေအေးနည်းနည်းဘူးကြီးမှမဟုတ်တာဒါကျွန်တော်ငါးလုံးထည့်ခိုင်းတယ်ငါးလုံးဘရိုဒီဟာကြီးဒီ site ကိုငါးလုံး flight နဲ့တည်ဖို့လဲလွယ်မလဲဘူးအေးတည်တော့ထိုင်းမျိုးမဖောက်ထားပြီးဖောက်မယ်ဒါတော့ဒါဒီ Apple Vision Pro ပေါ့နော်တော်တော်များသိပါတယ်ဒါပေမဲ့အပြင်ကအတန်အရန်နားကြီးတယ်ပေါ့နော်အဲကြောင့်ခုနဖုန်းပြုံးလို့အပြင်သွားတာအပြင်မှာပိုနားကြီးအော်မာဂရီယာဟုတ်တယ်ဒီနားလူတနာပါတယ်တော့ဟိုဒါတော့ဟုတ်တယ် Apple ထုတ်တဲ့ browser လိုရေကူးမျက်မှန်လိုအဲ့လိုချင်းစေးဖြန်းတဲ့မျက်မှန်လိုမျက်မှန်ပေါ့နော်တော့ Vision Pro ပါဖောက်ပြအောင်ဖြစ်ပါတယ်ဟုတ်ပါဒီကဖောက်ဒါဘယ်လောက်ဥစ္စာလောက်ပဲကြာပါအခုရောက်ပါဆို180လောက်ရောက်ပါသိန်း180ဒိဗေဒါဘယ်လိုဖောက်ပြဈေးလျှောက်ရောက်မှာ160ဘယ်လိုဆက်သေးဘူးဘယ်လိုဖောက်သွားဆို160ဖြစ်ပါဒီအပိတ်က180အော်လို့အားလုံးနည်းနည်းစီဖောက်မလားနည်းနည်းစီဆွဲမှာတို့ဆွဲဟောမလားโอเคဖောက်ဒိဗေမရှိဘူးသိန်း160ဆိုအခုဈေးမလို့ပါအရင်တော့ဆိုဘယ်လောက်ရှိဟုတ်လေဟိုတကယ်တော့135သိန်းလောက်ပဲကြာအခုမှစထွက်လို့ချင်း100လေနှစ်ဖက်လူကြုံထဲကမလွယ်ဘူးလေဖိုင်မြန်မာရဘူးတော်တော်မလွယ်ကိစ္စဘာကြီးလဲကွာ damn ရှူကြည့်အစ်နဲ့ရရှူကြည့်ရှူကြည့်တယ်တဲ့နဲ့ရရှူကြည့်သူများတွေကိုပြောလို့ရတယ်ဘလို့အနှံ့ရှိတယ်ဆိုတော့နာမည်ဝက်အဲ့လိုခြာတိတ်ဆိုပြီးတော့သိရမလားအဲ့လိုအစစ်ဟုတ်တယ်မလားဖြစ်နိုင်ပါမေဘီပေါ့ဟောအဲ့လောက်လည်းမကြည့်ဘူးဒါကသူ့ရဲ့ဟိုပေါ့အစွတ်ပေါ့ဒီကောင်အောက် Oh my god ဘယ်ကဒါ small ဖောက်တာလား medium ဖောက်တာလားမသိသေးဘူးနော်ဟုတ်လားဘာကြီးမှတော့မသိဘူးဘာကြီးမှမသိဘူးဘယ်ဖောက်ရလဲအဲ့ဒါဆိုအနောက်မှာကြည့်ရမယ်ဘယ်ကိတ်တာကိုကြိုက်တာလားလောကဥစ္စာကိုကြိုက်တာလားမသိဘူးဖောက်ရတယ်တရားမင်းကျွန်တော်ကိတ်တာမကြိုက်ဘူးဘယ်တော့ကြိုက်တာဟမ်ပုံမှန်ပဲအဲ့လိုပုံမှန်ပဲဆိုလက်ကြီးကဘယ်လိုလဲရောက်လာဟုတ်လေပုံမှန်လေမျက်နှာနဲ့ဒိုင်းကြည့်လိုက်ကျွန်တော်နောက်ကိစ္စနောက်ရှင်းပါနော်အရင်ကတက်လိုက်ပြီဘာမှတော့မမြင်အောင်ဒါကြီးပြောက်သွားပြီလို့ခိုးကန်ရတယ်ဒါကြီးလောက်ပြီလို့ခိုးကန်စွတ်ထားမှသိတယ်လေဘယ်အိတ်ထောင်နဲ့ထည့်ထားလို့ရမှာမဟုတ်တာဘယ်လေဘင်းမှာဆွဲထားမှရသူ့အိမ်မှာစွတ်မှာလေဘယ်လိုသိမှာတော့ဟုတ်လေအပြင်မှာယူပြီးတော့လဲတန်းမှာတော့ဘယ်သူမှတော့အဲ့ဒါကြီးတက်ပြီးရှောက်မသွားတော့ဘူးမဟုတ်လေကျွန်တော် location နဲ့ချလို့ရမှာပါလားရလေအောင်ဟိုဓာကြီးတက်ပြီးတော့လဲတန်းမှာရှောက်သွားရင်လည်းအတုကိစ္စပဲနဲတော့နဲသေးတယ်ဗောဘလို့လေဟိုပြန်မြင်ရတဲ့ view က delay တွေပဲဖြစ်သွားပြီးတော့ကားတိုက်ခံရတာတော့ဘာလို့ဖြစ်နိုင်တယ်9စက္ကန့်နောက်ကျသွားသိရမလားကားမလာသေးဘူးဗောရှောက်လဲရှောက်ဒိန်းဆိုပြီးအဲ့လိုဒါတော့လိုတယ်ထင်တယ်ကျွန်တော်မျက်မှန်သမားကြီးကဒီမျက်မှန်ခံဖို့မျက်မှန်ဓာကြီးပဲတော့350လောက်ပေးရမှာထင်တယ်ဓာကြီးပဲပြောလို့မရဘူး Apple ဆိုတော့ဘာသိလားဓာကြီးကဘယ်လိုချက်ရမှာလဲဖိုင်းမိုင်နဲ့ချက်ရမှာပါဒီမှာတက်မလာသေးဘူးပုံမှန်ဆိုဒီမှာတက်လာပါဝါဖွင့်တာနဲ့ဒီတက်ဖြစ်ရမှာနော်ဒီတက်ဖြစ်ရမှာဖွင့်ပြီးတော့မှဟိုမှာသွားပြီးတော့ကျွမ်းရမှာခဏလေနော်ငါဖြတ်ကြောင်တယ်မော်ဒယ်လေးတို့ဝိုင်းလို့၄ခါလောက်ရှိpower on တုတ်တည်း Apple Vision Pro ဘယ်လို power ဖွင့်ရလဲဆိုတော့ Samsung ဖုန်းနဲ့ရှာကြတဲ့ဟိုကဘယ်လောက်မိုက်နေပြီလဲဆိုသိလိုက်တော့ဖြစ်ခေါ်တဲ့ battery မှမတက်ထားတာ battery လို့တယ်ဒီမှာဒီကောင်အပူပါနော်ဒီမှာဒါလို့တာဟုတ်တယ်ကျွန်တော်တို့ကြောင်ညာဗီဒီယိုထဲမှာတွေ့ဘူးတယ်
battery တက်တယ်အဲ့တော့ဒီတိုင်းဆွတ်ပြီး power ဖွင့်နေဘယ်လိုပစ္စည်းရောက်နေသိဘို battery power bank အကောင်းစားတော့ဒီ power bank တော့30 30လောက်ရှိမယ်ဟုတ်မှာဟုတ်ပါသူ့ရဲ့ clip ပါကြောက်မယ်မရောင်းသေး remote နဲ့အောက်ကန်အောက်ဒီပါဘာလောက်ကြာ20လောက်ရှိမှာ20လောက်တိုက်ဆိုင်နေ20လောက်ရှိမှာအဲ့လိုအကုန်လုံးအပိုင်းပိုင်းခွဲပြီးတော့ဈေးကြီးဆုံးတော့ဒီဟာဖြစ်နိုင်တယ်ဒီမှန်ဘူးပေါ့ဒါကတော့ဈေးကြီးဆုံးပဲကျွန်တော်လားမျက်မှန်မေးကြံခဲ့ရကျွန်တော်ဒီဟာတက်ရမယ်ဆိုပြီးကျွန်တော်ရောက်လာကျွန်တော်မျက်မှန်ကြံခဲ့တယ်ဒါပေမဲ့ကျွန်တော်မြင်ရတယ်ကျွန်တော်ဆက်လင်တာ To attach the power cable and turn on your Apple Vision Pro, place the device on a stable surface and plug up the dot on the power အရင်အဆင့်မြင့်သွားရင်ကျွန်တော်မသိတော့ဘူး connector သိ on လား Apple Vision Pro. တော်ရုံတန်ရုံလို့တော့သိတယ် Angled slightly ဒါတော့မသိတော့ next, ဘူးလင်းတော်တော်မြည်ရတော့မှာ to learn ဟာဒါတက်ရမှာဟုတ်ပြီ ဟုတ်မှာဗော တက်ကြည့်တော့လေ 30တဲ့ ရင်ကန်လူလေးရင်ကန်ရှောင်းမအောင် bro ဘာမလောက်ဘာမလောက်ပေါင်မဲနေရပဲအမောင်မြင်ရပြီအကျက်ရမှာပါဒီမှာ press and hold to align နဲ့အခုအရန်ချက်နေပြီးတော့သေတော့မှာခဏနေဟုတ် bro speaker လန်ထွက်နေဘာလို့ align ရ press and hold to align ရပြီတင်း နည်းနည်းကိုကြား bro မြင်ရလေ bro မျက်နှာမှာ Apple logo ကြီးနဲ့ ဟုတ်လား ဟုတ်တယ်ပျောက်သွားပြီခဏလေးမြင်ရတယ်ဒလေးရှိလားဒါစောက်ရိုးလို့ဖြစ်နေမှာဒါကြီးတက်ထားတယ်အဲ့လိုကတော့ဒါဒီလိုလောက်မှာနမဆို6ပိတ်ပွားပိတ် ဟောအနောက်ကတယောက်ဆွဲထားပေးရမှာအဲ့ဒါနဲ့ မမိကလေးကိုင်ဝင်တော့ကိုင် bro အနာမှာ hello ဆိုနီးဟောတယ်တရုတ်လူပေါ်နေပြီ bring iPhone or iPad nearby တယ် bro iPhone iPad ချက်နေ ဒီမှာပေါ်နေပေါ်နေပြီဒီမှာဒီမှာဒီရပေါ်နေဈေးရင်ကြီးရဲ့ဒိဗယ်မရှိဘူးသွားဆန်းလိုက်ဝယ်မိမှဆိုလို့လုံးဝအမေးပြောက်ထားတာသူအရင်ဆုံးလာဆက်သွယ်ပြီးလာကြည့်ခိုင်း ဒီကိုကြည့်ကြပြော အဲ့တော့ကြည့် ဒါကိုကြည့်ကန်လို့ရဝ အေးဟုတ်တယ်ရ auto scan လုပ်လိုက်ပြီ လောက AI နော် ပါကြီးတော့ AI ရဲ့ကြောက်စရာကြီး အဲ့တော့အမှန်ကြည့်နေဒီမှာမြင်နေရတယ်ဒါကို recording ဘယ်လိုပြီးမှလုပ်လို့ရမှာထင်တယ် Use your fingers together and gently float. okay scroll အဲ့မမြင်ဒီကျင်းမှာ screen မြင်နှစ်ချောင်း ဒါနှစ်ချောင်း ဆော်ယူကြ adjusting lighting နဲ့ look at the dot and tap your finger together okay ဒီလက်နဲ့ရတယ် ဒီလိုလေးအဖိုးကြီးပါဟိုဘောကြည့်မှားနေမယ်မှားညင်မယ်ဒီလိုနဲ့ control center ပေါ်လာ okay bro sensitivity လန်ထွက်နေပဲကျွန်တော်မရည်နေနဲ့တော့အဲ့လိုကြည့်ပြီးတော့ဟာလေ ဆောက်ယူကြတယ်လို့လမ်းမပေါ်ထွက်လိုက်ရမလားလက်တော့ညောင်းတယ်နော်လက်ကြီးဒီလိုမြောက်တယ်အဲ့လိုတောက်တွေပါနောက်ကျရင်ထုတ်မယ်တယ် ကျောင်းတော့ movie ကြည့်ဖို့အတွက်မဟုတ်မလို့ဘောနော် လို့တော့ဘော ဒီ M3 Pro ကြီးကဘာလို့လဲ ဟမ် M3 Pro ကြီးဘယ်လိုလုပ်မလို့ဝဲပြရတော့ ဟုတ်အပြင်မှာတင်ထားလိုက်တယောက်ယူပါလိုက်ဒီဟာတက်ဒီဟာ3တဲ့လူများလာရင်နောက်ပိုင်းကျရင်အဲ့လိုဆေးရုံတွေမှာလူတွေများလာတော့မှာတင်မလားအဲ့လိုပြီးတော့အယိုးကြောတွေလေအဲ့လိုစကြောလေမင်းထိတာတို့အဲ့လိုကားတိုက်ခံရတာတို့ဘာလို့အဲ့လိုဆေးရုံတွေလှုပ်ဖြစ်လိုက်ချတိတ်မိုဘိုင်းရောက်နေဖြစ်ပါတယ်ဒါတော့ဟမ်မြင်အောင်ကျွန်တော်မြင်ရတယ်ဒါ Apple Vision Pro လာစမ်းတာဖြစ်ပါတယ်ဒီမှာဝယ်လို့ရပါတယ်လာဝယ်ပါချက်ချင်းလာဝယ်ပါ ဟို password ရရမှာပေါ်လာပြီ keyboard ကြလိုက်တယ် တက်လိုက် password ပြော AK ရ A နဲ့ K ရော G ရောအသေး AK ရ AKF AK A ရော K ရော S ကိုအကြီး နံပါတ်ပြောနှစ်ချက်နဲ့ okay A K S ချိသွားတဲ့ကောင် K အဲ့တော့လိုက်ကိုင်းနေပဲကားတိုက်ပါသလားအဲ့လို ဘာကိုင်တာလို့အဲ့ကြီး မဟုတ်လေဒီမှာ home button ရှိတယ် home button ကိုကိုင်းတာဟုတ်တယ် တယောက်တည်းလက်တွေကကြောက်ကြောင်လို့ပါဇက်ကကိုလိုရင်မှုတ်ကြောက်ယူရ ဟုတ်တယ်ပြီးပါပြီ bro ကျွန်တော်တဲကနာရတဲ့ရောက်သွားပြီ bro လမ်းလျှောက်ကြီး bro လမ်းလျှောက်ကြီး bro မမြင်ရဘူး bro လမ်းလျှောက်လို့မရဘူးသေလိုက်မယ်ခဏနေ bro
ဘယ်အခုပါကြည့်တာ YouTube ကြည့်နေ အေးဟုတ်တယ် YouTube ကြည့်နေ ဘယ်လိုဖိုင်ကိုပြန်ကြည့်နေ ဟုတ်တယ် ဟော bro ရှို့ကြည့်ရော့ရော့ bro စောင်းမိုက်တယ် bro ရော့ရ bro ကြည့်လိုက်တော့ bro ကြည့်လိုက်တော့ ဟောပြန်တိုင်း ရကြောင်ကိုင်းထားပေးရမှာအနောက်ကနေဆွဲထားပေးမယ်လို့ဒီလို ဒီလိုရွှေ့နေခွေးလေးကိုကျုံနေဆိုပြီးတော့ မဟုတ်လမ်းမှာရှောင်းနေတယောက်ကအနောက်ထိန်းထားပေးပါရမှာအရင်မိုက်တယ် ဒီကျွန်တော်ရဲ့ဥစားကိုပြန်ချိန်ခိုင်းနေဟောမိုက်လိုက် တလားအယူလိုပဲ ဘရိုဒါဘရိုဘေးသွားဘရိုကြီးကြိုက်တော့ အဲကျွန်တော်ပင်းတရသွားတဲ့ဟာရိုက်တယ် ဟောဘုတခါတော့ပြင်းနေရတော့နော်โอเคကျွန်တော်အားကိုတော့ဘေးရောက်သွားတော့ဟောသူကလက်နဲ့ကင်โอเคဒီလေဟောတော့ဆွဲချတယ် ကျွန်တော်ကဘယ်လိုမျိုးဖြစ်နေရဆိုတော့ကျွန်တော်သိပါပြီ ဟောโอเค အဲ့ခုနဒဘကလစ် ဟောဟောနောက်ဆက်ပြီးတခုရောက်လာပြီ အရင်မိုက်တယ်လား ဟိုဒီကောင်ကလေတော်တော်လေးကျင့်အောင်ပါသိလား တော်တော်လေးကျင့်ရမှာ ဟုတ်တယ်တော်တော်လေးကျင့်အောင် တယောက်တည်းလေးကျင့်ရင်ပိုကောင်းတယ်တော်တော်ကလိမရဘူး အဓိကဒီမမူးရသိလားဒီကောင်ကလေ ကျွန်တော်ပြန်ချင်းရတော့မှာပေါ့ဒိဗယ်မရှိဘူးတော့အဒိဗယ်မရှိဘူးဒိဗယ်မရှိဘူးမြင်ရတာလည်းဒိဗယ်မရှိဘူးကျွန်တော်မြင်ရတာလည်းဒိဗယ်ရှိမှာမဟုတ်ဘူးနှစ်ဖက်လုံးဒိဗယ်မရှိဘူးဟိုမျက်လုံးနဲ့ဓာတ်ရိုက်ကြည့်နေတဲ့အချိန်မှတင်တော့ selection မှတ်ပြီးနေပြီအဲ့ဒါကိုဖွင့်လိုက်ဖို့ပဲလိုတာအဲ့လိုဒီလိုဒါဖွင့် okay ပေါ့ confirm နှိပ်လိုက်တာပေါ့အဲ့လိုမျိုးဟိုကကျွန်တော်ဗီဒီယိုကြော်မယ်ဆိုရင်ဟိုကကျွန်တော် setting ခလုတ်ကြည့်လိုက်ပြီဆိုရင် setting ခလုတ်က selection မှတ်ပြီးသွားပြီအဲ့လောက်ပါပဲအဲ့တော့နည်းနည်းသဘောတရားတော့သိသွားပြီပေါ့နော် လေးကျင့်အောင်မသိရနော် ဒီတက်ပို့ပြီးသိချင်တော့ဝယ်ပြီးတာစမ်းလိုက်ကျွန်တော် recommend ဟိုဘယ်လိုပေးလို့ရလဲဆိုတော့ဥပမာကျွန်တော်ကိုယ်တိုင်ကအဲ့လို net tech gadget တွေအဲ့လိုကြိုက်တဲ့သူပြကြလားကြိုက်တဲ့သူဆိုတော့ဒီပစ္စည်းကဒါဥပမာထားတော့တယောက်ဘယ်လိုပြောမလဲကျွန်တော်ဗျာ monitor အကောင်းစားကြီးတွေအခုချိန်မှာဝယ်မယ်ဆိုရင်တစ်လုံးကို340လောက်ပေးရတယ်ဗျာ monitor 3လုံး setup ဆင်မယ်ဆိုတာဒီကတစ်လုံးလောက်ဝယ်လိုက် monitor အထက်ထဲမှာအလုံး20လောက်ထားလို့ရတယ်ဘယ်လိုထားလဲတော့ကျွန်တော်လည်းမသိသေးဘူး အဲ့ဒါဒိုင်းရဲ့ monitor CCTV ကြည့်တာရှိတ်တိုင်းမှတ်နော် အေးဗောဟမ် CCTV တို့ဒါကြီးနဲ့တော့ CCTV မကြည့်နဲ့လေဘရိုအရန် monitor အများကြီးတွေကြည့်ကြအောင် CCTV ပဲရှိတယ်လေ အရန်နှိမ်ရကြပါရတဲ့ကြီးဒါကြီးကြပြီ CCTV ကြည့်တာအော်ချဲလို့ရသွားပြီအကြီးပဲဘရိုရုပ်ရှင်ယုံလောက်ရှိတယ်ဘ ရု ရို ပ်ကြည့်အောင်ရှိသွားပြီလား အရှိပါရုပ်ရှင်ဒဲကြည့်ပြီးတော့မှတစ်ချက်ဖိလိုက်ရတယ်အဲ့လိုဘာတွေပြောမှန်းဘာတွေလုပ်မှန်းတော့မသိဘူးပေါ့နော် အော်ဒီမှာကျွန်တော်တို့က home button ရောက်လာတယ်နော် okay ဒီ home button မှာပါရှိ control center နဲ့ custom device နောက်ဆိုရင်ဒီလိုမျိုးလူတွေအများကြီးတွေ့ရတော့မှာဆိုတော့ဟိုနော်အဲ့လိုဟိုနည်းအသားကျဖို့လို့လုပ်တယ် ကျွန်တော်က second row ပေါ်ရောက်ဝင်နေ โอเคပါ okay ပါအဲ့လိုတယောက်တည်းကဘာတွေဖြစ်တော့မှာဒါပေမဲ့အဲ့လိုတယောက်တည်းကဘာဖြစ်ဖို့ကတော့နည်းနည်းတော့ဟိုနည်းနည်းပေးဆက်မယ်ဘာလို့ဆိုတော့နည်းဈေးကြီးလို့ နည်းစီကြည့် ဒါပေမဲ့ဟိုexperience ပေါ့နော်ဟို Apple Vision Pro ဟိုဘယ်လိုတော့မသိဘူးကျွန်တော်အဲ့ဒါစတွေ့ကြတယ်ဟိုဒါကြီးကတကယ်ကြီးထွက်လာမှလားဆိုပြီးတော့ထင်ခဲ့ ဟုတ်တယ်တကယ်ကြီး ဟုတ်တယ်မလား ဟုတ်တယ်တော့ drain လေ ဟုတ်တယ်ဘာလို့ဟိုဘယ်လိုပြောမလဲနမူနာထုတ်ပြလိုက်တာလားအဲ့လိုထင်တာပေါ့နော်ဒါပေမဲ့တကယ်ထွက်လာပြီးတော့လေ YouTube တွေမှာ review တွေပဲကြည့်တော့လေဩမိုက်တယ်ဗောဒါပေမဲ့ဟိုအပြင်မှာဒီလိုစမ်းဖို့ကဒါကျွန်တော်မြန်မာနိုင်ငံမှာနေတော့တင်မလားဈေးကြီးတာနဲ့နောက်ကျတာနဲ့အဲ့လိုဟိုသူများပေးစမ်းကြအောင်ပါဆိုတော့ဒါပေမဲ့ဟိုမှာပေးစမ်းတဲ့ဟိုအလှရှင်ပေါ်လာရပေါ့နော်ချ
တဲ့မိုဘိုင်းပါကိုချတဲ့ပါ ကောင်းလို့ပါလူကြုံကလေကျွန်တော်ကသူ့တငယ်ချင်းကိုညတနားကိုစာပွေးတာငါအမေကနှစ်ခင်းပြန်มาငါခါရဲဝယ်ထည့်ပေးမယ်ချက်ချင်း US ကနေနှစ်ညရေးတက်ရောက်လာတော့နမတို့မကန်ကောင်းတာနမတို့မလို့တလားတော့နောက်ကြတယ် ဟိုကျွန်တော်မြန်မာနိုင်ငံမှာစမ်းလို့ရပြီသုံးလို့ရပြီဒါကိုချတဲ့စီကနေလည်းဝယ်လို့မှားလို့ရပြီဆိုတော့ဟိုကျွန်တော်အနေနဲ့ပြောရင်ကျွန်တော်ခုနတက်ကြည့်လိုက်တဲ့အချိန်မှာကျွန်တော်တော့ကြိုက်တယ်ဘယ်လိုပြောမလဲခဏတစ်ဖြုတ်သုံးပြီးတော့ပြင်းသွားမဲ့အရာမျိုးတော့မဟုတ်ဘူးတကယ်မိုက်တယ်တကယ်ကြီးကိုမိုက်တယ်မတူဘူးပါနဲ့မှာ မဟုတ်လေပတ်စံသိန်း100ကျော်နေဒီကဥစားကြီးအားလုံးဆက်တွဲမှုပေးရအတွေ့အကြုံအသစ်တွေသိရဟိုစေကိုခွေးပါရင်ညာခွေးခေါ်ပြီးခွေးရတက်ပြီးလမ်းလျှောက်သွားတကယ်အဲ့ပုံစံမျိုးဖြစ်နေ ဖြစ်မှာဟုတ်တယ်ပြိုအိမ်မှာဗျာအိမ်မှာကျွန်တော်တို့ရုပ်ရှင်ရုံမီနီသေးတာလုပ်ပြီးတော့ 4K projector အကောင်းစားထည့်380မကကောက်ပါ ဟုတ်တယ်အဲ့လို နော် အဲ့စပီကာဘိုးမပါသေးဘူး စပီကာမပါသေး စ ဘူး ပီကာရဲ့သူကအများကြီးပဲသူကလိုက်ရအောင်ပါ ပြီးတော့ဒီလိုမျိုး experience လည်းမရဘူးဒါကြီးကတော့ပုံမိုက်တယ်ဒါကအခုချိန်မှာဈေးကြီးနေဆိုပေမဲ့လည်း ဒီ50ကျော်သွားရတာပုံမှန်3500ရော200လောက်အမြတ်ဒီတိုးပြပေါင်းပြီးရအောင်ပါပဲ 100ကျော်လောက်ဖြစ်သွားမှာဒါပေမဲ့အခုချိန်မှာတော့ပူပူနွေးနွေး flex အောင်မလို့ရအောင် fashion မြန် သုံးကျင်တော့နော် ပေးရမှာ နည်းတော့ပေးရမှာပဲဒါတော့ပုံမှန်ပါပဲ ဟုတ် ဆိုတော့မိုက်တယ် laptop နဲ့လည်းသုံးလို့ရတယ်ဒါဖုန်းနေနဲ့လည်းဟို iPhone နဲ့လည်းသုံးလို့ရပါဘောနော် အဲ့လိုယူလို့မယ်ဒီ device နဲ့ချိတ်ထားပြီးတော့ keyboard ကိုဒီမှာရိုက်မယ်ဆိုရင်မဖြစ်နိုင် ဖြစ်နိုင်တာပေါ့ဖြစ်နိုင် ဒီ device magic device လောက်တာမလေ အဲ့တော့ကိုအောင်ကန်ဆိုကိုချတဲ့ချတဲ့ mobile ကိုလည်းကျေးဇူးတင်ပါတယ်ဒီလိုမျိုး experience ကိုပေးတဲ့အတွက်ပါเนาะအဲ့တော့ကျွန်တော်ပြောရဗျာပထမတန်းစားအဟောင်းပစ္စည်းအကုန်လုံးနှီးပါစုံစုံလင်းလင်းဝယ်လို့ရတယ်အသက်လည်းရှိတယ် သိရရှိ ကျွန်တော်ဆိုဒီမှာအများနဲ့လာပြီးတော့အဲ့လို flip လုပ် ဝေးဖို့နေကြ ငွေဖော်နေကြအဲ့လိုငွေလည်းဖော်ရပစ္စည်းလည်းဖော်တယ်သိလားအဲ့တော့ကျွန်တော် recommend ပေးတယ်လာခဲ့လိုက်เนาะ bye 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 thank you ပါ